အားလုံးပဲမင်္ဂလာပါမြန်မာ data science မှာကြိုဆိုပါရစေကျွန်တော်တို့တင်ဆက်နေတဲ့ Google Data Studio series ရဲ့သင်ခန်းစာနံပါတ်18ကိုဒီနေ့လေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့သင်ခန်းစာမှာတော့ area charts အကြောင်းကိုလေ့လာမှာဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့ပထမဆုံးဒီနေ့လေ့လာမယ့်အကြောင်းအရာတွေကိုကြည့်ပါမယ်ဆိုတော့ပထမဆုံးကျွန်တော်တို့ area chart ဒီပါလေအနေနဲ့တင်ပြလိုပါတယ်နော်အဲဒီနောက်မှာတော့ Google Data Studio ကိုအသုံးပြုပြီးတော့ဘယ်လိုမျိုးကျွန်တော်တို့ area chart ရေးဆွဲနိုင်လဲဆိုတာကိုလေ့လာမှာဖြစ်ပါတယ်နော်အထူးသဖြင့်ကျွန်တော်သတိပြုရမှာဒီ area chart ကိုရေးဆွဲရမယ်ဆိုရင်ကျွန်တော်တို့ရဲ့ data set format ကိုအထူးသတိထားဖို့လိုပါတယ်ဒါကဘာကြောင့်လဲဆိုတော့ Google Data Studio မှာ area chart ရေးဆွဲရမယ်ဆိုရင်ကျွန်တော်တို့ data set format ဒီတခြားပထမရေးဆွဲခဲ့တဲ့ line chart လိုမျိုးအသုံးပြုလို့မရပါဘူးเนาะအဲ့အတွက်ကျွန်တော် star လေးပြထားပါတယ်ဒီချက်ကိုသတိပြုအောင်ဖြစ်ပါတယ်ကျွန်တော်တို့များသောအားဖြင့် area chart ကိုဆွဲရမယ်ဆိုရင်ဒီချက်ကိုသတိမမူမိတာမျိုးဖြစ်တတ်ပါတယ်เนาะဒါကြောင့်ကျွန်တော်ဒီချက်ကိုထည့်သွင်းရေးသားထားဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ area chart တွေဆွဲရမယ်ဆိုရင်သူရဲ့ different area chart အမျိုးအစားရှိပါတယ် stack လောက်တာတခါ 100% ထိဆွဲယူတာပေါ့နော်အဲ့ဒီ different area chart အမျိုးအစားတွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဆိုတော့ပထမဆုံးကျွန်တော်တို့ဒီ data ပေါ့နော်ဒီ data set format မတူဘူးလို့ကျွန်တော်ပြောပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီနေ့အသုံးပြုမယ့် data set ဒီ data set အသစ်ဖြစ်ပါမယ်နော်ဆိုတော့အကြောင်းအရာဒီအတူတူပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ sales data set ကိုကျွန်တော်အသုံးပြုပါမယ်သို့ပေမဲ့လည်း format ပြောင်းသွားတဲ့အတွက်ကျွန်တော် GitHub မှာ file အသစ် upload လုပ်ထားတာရှိပါတယ်ဒီအတွက်ပထမဆုံးကျွန်တော်တို့ရဲ့ GitHub ကိုတွားပါမယ်ကျွန်တော်တို့မြန်မာ data science GitHub ရဲ့ resource file ဆိုတဲ့ repository အောက်မှာကျွန်တော် sample sales area ဆိုတဲ့ file upload လုပ်ထားတာရှိပါတယ်เนาะဒီ file ကိုကျွန်တော်တို့ download လုပ်ယူအောင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ download မလုပ်ခင်ကျွန်တော်ဒီ file အကြောင်းကိုဒီထဲမှာပါဝင်နေပေါ့နော် columns တွေအကြောင်းကိုကျွန်တော်အနေနဲ့ explore လုပ်ကြည့်ပါမယ်နော်ဆိုတော့ပထမဆုံးအချက်ဒီ date ဖြစ်ပါတယ်နော်ဒါဒီပထမဆုံး column ဖြစ်ပါတယ်ကျွန်တော်တို့ date ဖြစ်ပါတယ်နောက်တစ်ချက် product ဖြစ်ပါတယ်ဒီ product ဆိုတဲ့ column မှာ product x ဆိုတဲ့ value နော်ဒီမှာထပ်ကလေးပါဝင်နေတာကိုတွေ့ရှိရမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်ရဲ့ sales data ဖြစ်ပါတယ်နောက်ဆုံးတစ်ခုဒီ percentage ဖြစ်ပါတယ်ဆိုတော့ဒီမှာအထူးသတိပြုအောင်ပါဒီ product column ဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တို့ဒီ area chart ပေါ့နော်ဒီ Google Data Studio ကိုအသုံးပြုပြီး area chart ရေးဆွဲရမယ်ဆိုရင်ကျွန်တော်တို့ရဲ့ data ဒီ x အတွက် sales y အတွက် sales ဆိုတာဒါပြီးခဲ့တဲ့ data set ဖြစ်ပါတယ်เนาะကျွန်တော်ပြန်ပြောအောင်မယ်ဆိုရင်ကျွန်တော်တို့ရဲ့ sample sales ဆိုတဲ့ data set ဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနှစ်ခုအရှိကိုဖွင့်ပါမယ်เนาะဒါဒီ area ဒါဒီ sample sales ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ sample sales မှာ date ရှိရဲ့ x sales y sales ကျွန်တော်တို့ရဲ့ target sales เนาะဆိုတော့ x အတွက် column y အတွက် column ပြီးရင်ကျွန်တော်တို့ရဲ့ target တို့ပြင်မယ်လေကျွန်တော်တို့ဒီ area chart ရေးဆွဲရအောင်မယ်ဆိုရင်เนาะဆိုကြပါစို့ product x ရဲ့ဘလောက် area လဲတခါ product y ဒီဘလောက် area ယူလဲဆိုတဲ့ပုံစံမျိုးကျွန်တော်တို့ကြည့်အောင်မယ်ဆိုရင်ကျွန်တော်တို့ရဲ့ column ဒီ product x အတွက်အရင်ဆုံး record တွေလာပါမယ်နော်ပြီးတော့ရင်တော့သူ့ရဲ့အောက်မှာ product y အတွက်ကျွန်တော်တို့ record တွေလာပါတယ်အခုကျွန်တော်ကြည့်လိုက်မယ်ဆိုရင် January 1ရက်နေ့ကနေပေါ့နော်ဒီ December 12ရက်နေ့ဒီ2021နော်ဒါတစ်နှစ်စာလုံးတော့ product x ရဲ့ data တွေအကုန်ရင်လာပါတယ်နော်ဒါမှစုံပါတယ်နော်ဒီတိုင်းမှာစုံပါတယ်ပြီးတော့ရင် product y တခါ January ကနေစပြီး December အထိ product y ရဲ့ data တွေလာပါတယ်ဆိုတော့ကျွန်တော်တို့မှာ product x y ဒါနှစ်ခုပဲရှိတော့ကျွန်တော်တို့365เนาะဒါနှစ်ခါမြောက်ရင် line 900ကျော်ရရှိတာဖြစ်ပါတယ်အကဲကျွန်တော်တို့ဒီ product 3ခုဆိုရင်ဒါကျွန်တော်တို့ line ပေါင်း1000ကျော်ရရှိမှာဖြစ်ပါတယ်เนาะ365ကိုကျွန်တော်3နဲ့မြောက်တဲ့တန်ဖိုးရရှိမှာဖြစ်ပါတယ်ဆိုတော့ဒါဒီ area chart ရဲ့ data format ဖြစ်ပါတယ်ကျွန်တော်တို့ဒီ data set ဒီလိုမျိုး data format ဖြစ်ဖို့လိုပါတယ်မဟုတ်ရင်ကျွန်တော်တို့ area chart ထွက်မှာမဟုတ်ပါဘူးเนาะဒါဒီ Google Data Studio ကလက်ခံတဲ့ပုံစံဖြစ်ပါတယ်တခါဒီ columns တစ်ခုကတော့ရှင်းပါတယ်เนาะဒါ sales data ပြီးခဲ့တဲ့ data set ကဒီ x က sales data ဖြစ်ပါတယ်เนาะတခါနောက်တော့ကျွန်တော် percentage တွက်ထားရှိပါတယ်เนาะ percentage တို့စုစုပေါင်းထဲမှာเนาะဒီ x က sales ဘယ်လောက်ရာခိုင်နှုန်းရှိလဲဆိုတော့ဒီ x နဲ့ y နဲ့နှစ်ခုပေါင်းပြီးတော့မှာပေါ့ကျွန်တော်ရာခိုင်နှုန်းခွဲပြီးတွက်ထားတဲ့ column တွေကျွန်တော်ထည့်ပေးထားပါတယ်ဘာကြောင့်ဒီ column ကိုထည့်ရလဲဆိုတော့ကျွန်တော်ဒီ 100% area chart ဆွဲတဲ့အခါကျရင်ကျွန်တော်တို့ရှင်းနေတာပုံလွယ်ကူအောင်အတွက်ကျွန်တော်ဒီ column ကိုကျွန်တော်pre-populate လုပ်တာဖြစ်ပါတယ်เนาะဆိုတော့ကျွန်တော်ဒီ data set ကိုပထမဆုံး save လုပ်အောင်ဆိုတော့ထုံးစံတိုင်းကျွန်တော် right click save as ဆိုပြီးကျွန်တော် desktop ကိုအရင် save လုပ်ပါမယ် file save လုပ်ပြီးတော့ရင်ကျွန်တော် Google Data Studio ကိုဖွင့်ပါမယ်ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာလေ့ကျင့်လာတဲ့ project 3ကိုပဲပြန်ဖွင့်ပါမယ်ဆိုတော့ဒါ exercise file ဖြစ်ပါတယ်ကျွန်တော် edit ကိုနှိပ်ပါမယ် page အမည်လေးကျွန်တော်တစ်ချက်ပေးပါမယ်ဒီ exercise
continue လို့ပဲကျွန်တော်ပေးပါမယ်ကျွန်တော် page အသစ်တစ်ခု create လုပ်ပါမယ်ဒီ page ကိုကျွန်တော် area chart လို့ပဲပေးပါမယ်နော်ဆိုတော့ကောင်းပြီဆိုတော့ပထမဆုံးကျွန်တော် area chart တစ်ခုမတည်ဆောက်ပြီးကျွန်တော် data source အရင်ထည့်ပါမယ်အဲ့ဒီအတွက်ကျွန်တော် resource အောက်က manage edit data source ကိုတွားပါမယ် add ကိုနှိပ်ပါမယ် file upload ကျွန်တော် desktop ပေါ်မှာအခုန download လုပ်ထားတဲ့ simple sales area ဆိုတဲ့ CSV file ကို upload လုပ်ပါမယ်ဆိုတော့ simple sales area ဆိုတဲ့ CSV file ကို upload လုပ်တာဖြစ်ပါတယ် processing ကျွန်တော်တို့ခဏစောင့်ပြရပါမယ် uploaded ဖြစ်သွားပြီကျွန်တော် add လုပ်ပါမယ်ဆိုတော့အဲ့ဒီ chart အောက်ကိုကျွန်တော်သွားပါမယ် area အောက်မှာနော် stack area ရှိရ 100% ရှိရ UU area chart ရှိရကျွန်တော် UU area chart ကိုရင်ရွေးပါမယ်ဆိုတော့ကျွန်တော်တို့ဒီ breakdown ဒီကျွန်တော် product ကိုရွေးထားတယ်တခါ sales ကိုကျွန်တော်ရွေးပါမယ်နော်ဒါဆိုရင်ကျွန်တော် product X နဲ့ Y ရဲ့ sales data ကိုရရှိမှာဖြစ်ပါတယ်နော်နော်ဒီလိုဆိုရင်ကျွန်တော်တို့ area chart ရရှိပြီဖြစ်ပါတယ်နော်ဒါ product X ရဲ့ area ဒီဒါအပြာရောင်ဖြစ်ပါတယ်အပြာရောင် area ဒီဒါ product X ရဲ့ area ဖြစ်ပါတယ်တခါ product Y ရဲ့ area ဒီအစိမ်းရောင် area ဖြစ်ပါတယ်နော်ဆိုတော့အခုဒီ data ဒီဒါရိုးရိုး area chart ဖြစ်ပါတယ်ကျွန်တော်တို့ဒီ area chart ကို 100% အထိကျွန်တော်တို့ fix လုပ်လို့ရပါတယ်နော်ဒီလိုလုပ်ဖို့အတွက်ကျွန်တော် 100% stack area chart ကိုယူရပါမယ်ကျွန်တော်ဒီထားမယ် dimension ရှိပါတယ်ပထမဆုံး range ဒီ date ဖြစ်ရပါမယ်နော်ပြီးတော့ရင်ကျွန်တော်တို့ဒီ breakdown dimension ဒီ product ဖြစ်ရပါမယ် product ပေါ်မှာမူတည်ပြီးကျွန်တော်တို့ breakdown လုပ်မှာဖြစ်လို့ပါပြီးရင်တော့ကျွန်တော် sales ကိုယူပါမယ်နော်ဒီခါကျရင်နော်ကျွန်တော်တို့ရဲ့ X နဲ့ Y ရဲ့တန်ဖိုး 100% အထိ fix လုပ်ပြီးတော့မှပြတာဖြစ်ပါတယ်ဒါဒီ 100% stack ဖြစ်ပါတယ်နော်ဒီ 100% ဒါနဲ့အတူတူပဲဖြစ်ပါတယ်သို့ပေမဲ့လည်းဒါဒီ 100% ကို fix လုပ်လိုက်တာဖြစ်ပါတယ်နော်သိကြအောင်ကျွန်တော်ရိုးရိုး area chart ကိုယူပါမယ်ကျွန်တော်ဒီတစ်ခေါက်ကျွန်တော်တို့ data set မှာ 100% ဆိုတဲ့ column ရှိပြီးသားဖြစ်ပါတယ်နော်ဆိုတော့ကျွန်တော်အဲ့ဒီ percentage column ဒီတစ်ခေါက်ယူပါမယ်ယူမယ်ဆိုဒီနှစ်ခုတူအောင်ပါကျွန်တော် breakdown dimension product ကိုယူရပါမယ် record count ဆိုကျွန်တော် percentage ကိုယူပါမယ်နော်ဆိုတော့ကျွန်တော် data ဒီ date product percentage ယူထားအောင်ဖြစ်ပါတယ်အဲ့ဒီနောက်မှာတော့ကျွန်တော်တို့ရဲ့ chart ဒီဒါ UU area chart ဖြစ်ပါတယ်အကယ်ကျွန်တော်ဒီ percentage area ကိုဒါဒီ percentage တန်ဖိုးယူထားတဲ့ area chart ကိုဒါကျွန်တော် stack လုပ်လိုက်မယ်ဆိုရင်ဒီကောင်ဒီ percentage ယူထားတဲ့အတွက်အရေးအတွက်ဒီ 100% တိုင်းလုပ်တဲ့ဒီ chart နှစ်ခုနဲ့တူညီမှာဖြစ်ပါတယ်เนาะဒီလိုဆိုရင်ဒီ 100% ဒီ percentage data ကိုကျွန်တော်ဘာကြောင့်ထည့်ထားလဲဆိုတာကိုသဘောပေါက်ပြီးလို့ယူဆပါတယ်ဒီသဘောတရားကိုကျွန်တော်မြင်သာအောင်ထည့်တာပါเนาะဒီ 100% တိုင်းလုပ်တယ်ဆိုတဲ့သဘောတရားကိုမြင်သာအောင်ကျွန်တော်ထည့်ခြင်းဖြစ်ပါတယ်ကောင်းပြီအခုနောက်ဆုံးအနေနဲ့ကျွန်တော်တို့တစ်ခုပဲကျန်တော့တယ်အဲ့ဒါပါလဲဆိုတော့ stack area chart เนาะ stack လုပ်တဲ့ area chart ဆိုတော့ date ကျွန်တော် product ယူရပါမယ်ပြီးတော့ရင်ဆိုကြပါစို့ကျွန်တော် sales ကိုပဲကြည့်ပါမယ်เนาะဆိုတော့ဒါဆိုရင်တော့ဘာလုပ်မလဲဆိုတော့ stack လုပ်ပြတာဖြစ်ပါတယ်ဒါ xk တန်ဖိုးဖြစ်တဲ့အဲ့ဒီ xk တန်ဖိုးမှာထပ်ပြီးတော့ stack လုပ်ပြီးတော့တခါ product 1ရဲ့တန်ဖိုးပြတာဖြစ်ပါတယ်เนาะဒါဒီ stack area chart ဖြစ်ပါတယ်အကယ်၍ကျွန်တော်တို့ stack area chart မှာ percentage value ကိုရွေးမယ်ဆိုရင်เนาะကျွန်တော်တို့ percent နဲ့ဒီ 100% stack area chart နဲ့အတူတူပဲဖြစ်မှာဖြစ်ပါတယ်เนาะဒီဘောတရားကိုနားလည်မယ်ဆိုရင် area chart ၃မျိုးစလုံးကိုကျွန်တော်တို့ကောင်းစွာသိရှိမယ်လို့ကျွန်တော်ယူဆပါတယ် area chart တွေကအသုံးနည်းပါတယ်เนาะဒါပေမဲ့လည်းအသုံးပြုတတ်တယ်လို့အကျိုးဖြစ်ထွန်းနိုင်မယ်အနေအထားတွေရှိပါတယ်အထူးသဖြင့်ကျွန်တော်တို့ဒီနှိုင်းရှင်တာပေါ့เนาะဘယ်သူကတော့ပြင် area ဘယ်လောက်ယူလဲဆိုတဲ့သဘောတရားမျိုးเนาะဒီ100% ပေါ့ဘယ်သူကတော့ဘယ်လောက်ယူလဲဆိုတဲ့သဘောတရားမျိုးကျွန်တော်နှိုင်းရှင်းကြည့်ဒီလိုမျိုး area chart ကိုအသုံးပြုပါတယ်ဒါဆိုရင်ကျွန်တော်တို့သူ့ရဲ့ trend ကိုလည်းတစ်ခါလေးသိရဗျာเนาะဒါဘယ်ကတော့တူလာတယ်ဘယ်ကတော့ကျော့သွားတယ်ဆိုတဲ့ trend ကိုလည်းတစ်ခါလေးသိတယ်တစ်ခါကျွန်တော်ဘယ်သူကတော့ပြင်ဘယ်လောက်ဒီ position ယူလဲဒီ100ပေါ်မှာပေါ့ဘယ်သူကတော့ဘယ်လောက် position ယူလဲဆိုတဲ့အချက်ကိုပါကျွန်တော်တို့တွဲပြီး
လေ့လာလို့ရပါတယ်ဥပမာ pie chart တို့ donut chart တို့သူကကြတော့ဒီ distribution တရားပေါ်မှာဘယ်လောက် distribute လုပ်လဲဆိုတာကိုပဲကျွန်တော်တို့ကြည့်လို့ရတယ်เนาะဒီကြားထဲမှာဒီ period interval ပေါ့ဒီ interval မှာတက်ကြအောင်ကြတော့ကျွန်တော်တို့ပူးလွဲကြည့်လို့မရဘူးเนาะဒီ area chart ကြဒါမျိုးပူးလွဲကြည့်လို့ရတယ်เนาะအဲ့လိုမျိုးအားသာချက်တွေရှိပါတယ်ဆိုတော့ဒီ data visualization techniques တခုကိုကျွန်တော်တို့အတွင်းကျတာသိထားမယ်ဆိုရင်ကိုပြချင်တဲ့ data နဲ့เนาะဒီ data visualization ကပေးတဲ့ feature နဲ့เนาะဘယ်လိုမျိုးကျွန်တော်တို့အဲ့နှစ်ခုကြားထဲမှာကိုယ့်အတွက်အသင့်တော်ဆုံးကိုရွေးချယ်နိုင်ဖို့အတွက်ကျွန်တော်တို့ဆုံးဖြတ်ချက်ချနိုင်ဖို့လိုအပ်ပါတယ်ဒီလိုမျိုးဆုံးဖြတ်ချက်ချနိုင်အောင်လေကျွန်တော်တို့ရည်ရွယ်ပြီးတော့ဒီ visualization တစ်ခုချင်းစီကိုပေါ့နော်သူနဲ့သက်ဆိုင်တဲ့ data set နဲ့ကျွန်တော်တို့တင်ဆက်တာဖြစ်ပါတယ်ကျွန်တော်ဒီနေ့သင်ခန်းစာကိုဒီမှာပဲရန်နာဝင်ပြီပါကျွန်တော်တို့မြန်မာ data science ကတင်ဆက်တဲ့သင်ခန်းစာတွေကိုအခမဲ့လေ့လာနိုင်ဖို့အတွက်ကျွန်တော်တို့ YouTube channel ကို subscribe လုပ်ထားဖို့တောင်းဆိုလိုပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေ